တချို့ရွာသူရွာသားတွေကကုသိုလ်ရေးကိုနဲ့မဆိုင်တယ်လို့နေကြတယ်ခင်ဗျာကုသိုလ်ရေးကိုနဲ့မဆိုင်တယ်လို့နေကြတဲ့သူတွေကနောင်ဘဝအတွက်ဘာမှမယူနိုင်တာဖြစ်တဲ့အတွက်ကြောင့်သူတို့တွေကအိပ်ပျော်နေတဲ့သူတွေနဲ့တူပါတယ်ခင်ဗျာဘာနဲ့တူလဲဒီကုသိုလ်ပွဲကြီးမှာအိပ်ပျော်တဲ့သူတွေဖြစ်အောင်လုပ်လို့ကောင်းမှာမလားမကောင်းဘူးအိပ်ပျော်နေတဲ့လူမဖြစ်စေနဲ့အိပ်ပျော်နေရင်ကိုယ့်အတွက်ဘာမှမပါဘူးတချို့ရွာသူရွာသားတွေတချို့မြို့သူမြို့သားတွေကကုသိုလ်ပွဲကြီးတွေသူများတွေဘလောက်လှုပ်ကိုနဲ့မဆိုင်တယ်လို့နေပြီးတော့ကုသိုလ်တစ်ခုမှမရဘဲနဲ့နောင်ဘဝအတွက်ဘာမှယူမသွားနိုင်ကြဘူးသူတို့တွေကကုသိုလ်မယူတတ်တဲ့အတွက်ကြောင့်အကျိုးမရှိဘဲနဲ့အိပ်ပျော်သွားတဲ့လူတွေနဲ့တူပါတယ်ဗျာတချို့လူတွေကြတော့ဗျာဘသူမှကိုမခိုင်းမဲနဲ့တက်ကြွပဲတဲ့ကုသိုလ်တွေအများကြီးလုပ်သွားကြတာသူများတွေ10ရက်လုပ်တဲ့လူကုသိုလ်တွေဟာသူ1ရက်ထက်လုပ်သွားတာသူများတွေတစ်နှစ်လောက်ရတဲ့ကုသိုလ်တစ်နှစ်လောက်လုံးမှရတဲ့ကုသိုလ်သူဟာတစ်လတည်းနဲ့ကိုရအောင်လုပ်သွားနိုင်ကြတာတက်ကြွရှိကြတယ်ဗျာအဲ့လိုကုသိုလ်ကောင်းမှုတွေမှာတက်ကြွနဲ့လုပ်တဲ့သူတွေဟာကိုယ့်အတွက်ကုသိုလ်တွေပါအောင်ယူနိုင်ကြတာဖြစ်တဲ့ကြောင့်သူတို့တွေကနိုးနေတဲ့သူတွေနဲ့တူပါတယ်ဗျာဘုဇင်တို့တရားနာပြည့်တဲ့ဒီနေ့တရားနာလာကြတဲ့သူတွေကကုသိုလ်ရေးမှာအိတ်နေတဲ့သူတွေလားနိုးနေတဲ့သူတွေနိုးနေတဲ့သူတွေတပည့်တော်လျှောက်ချင်တာကတော့ဗျာတဲ့အဲ့လိုကုသိုလ်ကောင်းမှုတွေမှာဘာမှမလုပ်ဖြစ်ပဲနဲ့အိတ်ပျော်နေတဲ့သူတွေကဘာကြောင့်လဲဗျာကုသိုလ်ကောင်းမှုတွေမှာအများကြီးလုပ်ပြပြီးတော့တက်ကြွလုံနိုင်ကြတာဘာကြောင့်လဲဗျာဦးဇင်းတို့တရားနာပြည့်တဲ့တွေမသိကြဘူးလားသိကြပါဗျာသိကြတယ်မြတ်စွာဘုရားကဟောတာပင်စဇာဂရတံလုပ်တာပင်စတုတ်နေသူဇာဂရလူတွေအိပ်ပျော်နေကြတယ်ကုသိုလ်ကောင်းမှုတွေကိုမယူတတ်ကြဘူးဆိုတာတရား၅မျိုးမရှိလို့လူတွေအိပ်မပျော်ဘဲနဲ့တက်ကြွကိုယ့်အတွက်ရအောင်ယူနိုင်တဲ့သူတွေကြတော့ဘာလဲဆိုတော့တရား၅မျိုးရှိလို့တရား၅မျိုးကိုအား၅မျိုးလို့ခေါ်တယ်ဘိုး၅မျိုးလို့ခေါ်တယ်ဘိုး၅ပါးလို့ပြောရင်မိမှသင်မှုတဲ့လူတွေသိပါလိမ့်မယ်ဘိုး၅ပါးသိပါ၅ပါးဘာလေးတော့တရားဝရိယတတိသမာဓိပညာဦးဇင်းတို့လိုက်မှမွေးကလေးကတတ်တဲ့လူဘယ်သူမှမရှိဘူးဟုတ်လားတတ္ထာဆိုတာလည်းလူတိုင်းပြောနေရတယ်သူကတရားတရားကောင်းတယ်ပြောဘူးလားပြောပါဘူးတရားဝရိယတတိသမာဓိပညာနောက်ဆုံးပဲအိမ်နဲ့လွယ်နော်အဲ့ဒီ၅မျိုးပါအောင်ယူသွားပြောကြည့်လိုက်ဦးဦးဇင်းတကထပ်ပြောဦးမယ်နော်တရားဝရိယတတိသမာဓိပညာပြောကြည့်မယ်တရားဝရိယတတိသမာဓိပညာကျေးဇူးတင်ပါလေဘယ်လောက်ရသွားတယ်နော်အိမ်ကြီးပအောင်ယူသွားနော်တရားဝရိယတတိသမာဓိပညာအဲ့ဒါကအားတွေပဲခန္ဓာကိုယ်အားရှိမှအိတ်တွေလဲနိုင်တယ်မနိုင်တယ်ခြိနိုင်တယ်အလုံးလုံးနိုင်တယ်အဲ့ဒီလိုပဲကုသိုလ်ဆိုတဲ့နေရာမှာလည်းပဲစိတ်ဓာတ်အင်အားတွေရှိမှကုသိုလ်တွေလုံနိုင်တာစိတ်ဓာတ်အင်အား၅မျိုးတရားအားဝရိယအားတတိအားသမာဓိအားပညာအားဦးဇင်းတို့တရားနာပြည့်တတ်တွေကိုမှတ်မိတာဦးဇင်းကဥပမာနဲ့ပေးပြောမယ်ဒီစာလေးကြီးပဲပြောရင်မှတ်မိမှာမဟုတ်ဘူးဦးဇင်းကတရားကိုလွယ်အောင်ဟောတတ်တာခက်အောင်သိမဟောခြင်းဘူးနော်ခက်အောင်တမကုံပြပြီးတော့ဒီနေရာဟောစရာမလိုဘူးရဲ့လူတွေသိအောင်ဟောရမှာနော်ဦးဇင်းတို့ကားတစ်စီးမှာကားရှေ့ရောက်ဖို့ရာအတွက်သွားဖို့ရာအတွက်အနည်းဆုံး5မျိုးပါရတယ်ကားတစ်စီးမှာအရေးအကြီးဆုံးကအင်ဂျင်ပဲဘာလဲအင်ဂျင်ပါဗျာအင်ဂျင်ကောင်းရင်ကောင်းတဲ့လောက်ရှေ့ရောက်အင်ဂျင်မကောင်းရင်မကောင်းတော့ရှေ့မရောက်အင်ဂျင်မပါဘူးဆိုရင်ကားရှေ့ကိုမရောက်ကားတစ်စီးမှာအင်ဂျင်ဟာအရေးကြီးတယ်လို့ပဲလူတယောက်အလုံးလုံးဖို့ရာအတွက်အရေးကြီးဆုံးကတရားတရားပဲဘာအရေးကြီးဆုံးလဲတရားတရားဟာအရေးကြီးဆုံးပဲအင်ဂျင်ပါမှကားရှေ့ရောက်တယ်လို့ပဲတရားတရားပါမှကုသိုလ်တွေလုပ်ဖြစ်တာတရားဆိုတာဘာလဲဆိုတော့တရားဆိုတာယုံကြည်မှု
ယုံကြည်မှုဆိုတာကိုဦးဇင်းတို့ဘုရားကိုယုံတယ်တရားကိုယုံတယ်တန်ခါကိုယုံတယ်ဒီလိုတော့လူတိုင်းသိပါတယ်အဲ့ဒီဘက်ကိုဦးဇင်းမပြောချင်မပြောတော့ယုံကြည်မှုဆိုတာကိုယ်ယုံကြည်တာဘာယုံကြည်တာလဲကိုယ်ယုံကြည်တာကိုယ်ယုံကြည်တဲ့သူကစီးပွားရေးနဲ့လုပ်နိုင်တယ်ကိုယ်ယုံကြည်တဲ့သူတွေဟာပညာရေးနဲ့လုပ်နိုင်တယ်ကိုယ်ယုံကြည်တဲ့သူတွေဟာကုသိုလ်ရေးနဲ့ပဲလုပ်နိုင်တယ်အဖြစ်ပြလေးတစ်ခုတခါတော့မှလူငယ်လေးတယောက်အလုတ်တအားကြိုးစားအလုတ်ကြိုးစားလုပ်ရင်းနဲ့အဲ့ဒီလူငယ်လေးကတနေ့ကျတော့စက်သေးလက်ပါသွားပြီးတော့လက်တစ်ဖက်ပြတ်သွားတယ်လက်တစ်ဖက်ပြတ်သွားတဲ့အခါကျတော့အဲ့ဒီကလေးကစဉ်းစားတယ်ငါလက်တစ်ဖက်ပြတ်သွားပြီအလုတ်လို့မရတော့ဒါကြောင့်လမ်းမှာတောင်းစားတာပဲကောင်းပါတယ်ကွာဆိုပြီးတော့လက်တစ်ဖက်ပြတ်တဲ့ကလေးကအိမ်နေရှိမှသွားပြီးတော့တောင်းစားတာတနေ့ကျတော့တတိတယောက်ရဲ့အိမ်ကိုအိမ်ရှိကိုသွားပြီးတော့တောင်းတာကျွန်တော်လက်တစ်ဖက်ပြတ်လို့လုံးမလုံးနိုင်တော့လို့ပါဗျာရုပ်ကိုဓမင်းလေးကျွေးကြပါပိုက်ဆံလေးပေးကြပါတောင်းတဲ့အခါတတိကသူ့ကိုကြည့်ပြီးတော့အေးမင်းကငါဓမင်းလေးကျွေးမယ်ပိုက်ဆံလေးပေးမယ်ဒါပေမဲ့အလကားတော့မပေးနိုင်ဘူးငါအိမ်ရှိကအုပ်ပုံကြီးကိုငါအိမ်အနောက်ဘက်ရောက်အောင်ရွှေ့အဲဆိုမင်းငါပေးမယ်အဲ့ဒီခါကျတော့လက်တစ်ဖက်ပြတ်တဲ့ကလေးကဒီလူရဘယ်လိုလူရမသိဘူးဒါပေမဲ့လည်းငါရွှေ့လိုက်မယ်ကွာစားရဖို့အဓိကပဲအိမ်ရှိကအုပ်ပုံကြီးကိုအိမ်နောက်ပဲရအောင်တဖြည်းဖြည်းရွှေ့တာလက်တစ်ဖက်ပဲပါတာနော်တဖြည်းဖြည်းရွှေ့တာနောက်ပိုင်းကျတော့အုပ်ပုံကြီးတစ်ပုံလုံးအကုန်လုံးအိမ်နောက်ပဲရောက်သွားတယ်ပါစားစရာတွေလည်းအများကြီးပေးလိုက်တယ်ပိုက်ဆံတွေလည်းပေးလိုက်တယ်အဲ့လိုနဲ့အဲ့ဒီကလေးကနောက်တရက်နှစ်ရက်ကြာတဲ့အခါကျတော့ပိုက်ဆံကလည်းကုန်သွားပြီစားစရာလည်းမရှိတော့အဲ့ဒီအိမ်ကြီးသွားမယ်ဒီတထေးကြီးကတော့ငါ့ကိုမှတ်မိတော့တယ်ဒီနေ့သွားတောင်းတယ်ပေးတော့တယ်အဲ့ဒါနဲ့အဲ့ဒီကလေးကအဲ့ဒီတထေးကြီးရဲ့အိမ်ရှိကိုသွားပြီးတော့တောင်းတာတထေးကြီးကျွန်တော်ကိုမှတ်မိလားမှတ်မိတာပေါ့အေးမှတ်မိတယ်ဆိုဗျာခင်ဗျားအုပ်ပုံကြီးကျုပ်ရွှေ့ပေးခဲ့တာပဲဗျာကျုပ်ကိုကျေးဇူးတင်တဲ့အနေနဲ့ထပ်ပြီးတော့ထမင်းလေးကျွေးပါဦးမပေးနိုင်ဘူးမကျွေးနိုင်ဘူးအေးအနောက်ကအုပ်ပုံကြီးအရှိပဲပြန်ရွှေ့ဟုတ်လားအေးနောက်ဘက်ကအုပ်ပုံကြီးအရှိပဲပြန်ရွှေ့အဲ့ဒါဆိုရင်အပေးမယ်အဲ့နဲ့အေးနောက်ဘက်ကအုပ်ပုံကြီးကိုအရှိပဲပြန်ရွှေ့ရတာတဖြည်းဖြည်းဒါပေမဲ့မကျေနပ်ဘူးမလိုအပ်ပဲနဲ့ကွာအရှိဘက်ကအုပ်ပုံကြီးအနောက်ဘက်ရွှေ့ခိုင်းလိုက်နောက်ဘက်ကအုပ်ပုံကြီးအရှိပဲရွှေ့ခိုင်းလိုက်အစိုးရတွေကမလိုရင်ဘာလို့ရွှေ့ခိုင်းနေမှာလဲငါ့ကိုဒုက္ခတော်တော်ပေးတာပဲအဲ့လိုနဲ့မကြေမနက်နဲ့အုပ်ပုံကြီးရွှေ့လိုက်တာအရှိပဲပြန်ရောက်လာပြီးလဲပြီးရစားကြတယ်ပေးအဲ့ဒီကတထေးကြီးကိုပေးတယ်တထေးကြီးရုပ်ကျွန်တော်နားမလဲလို့ပြောအောင်ပြောစမ်းကွာကျွန်တော်လက်လက်ပဲပြတ်နေတာဗျာအလုံးမလုံးနိုင်မှသိရတဲ့နဲ့ခင်ဗျာကျုပ်ကမတနာဘူးလားဗျာမလိုအပ်ပဲနဲ့ဘာလို့လို့အရှိဘက်ကအုပ်ပုံကြီးကိုနောက်ဘက်ရွှေ့ခိုင်းလိုက်အရှိဘက်ပြန်ရွှေ့ခိုင်းလိုက်အဲ့လိုဘာလို့လုပ်တာလဲမင်းကိုတနာလို့ရွှေ့ခိုင်းတာပါတယ်လေတနာလို့ရွှေ့ခိုင်းတာမပြည့်နိုင်တာတနာတယ်ဆိုရင်ဘာလို့မလိုအပ်ပဲနဲ့ရွှေ့ခိုင်းမှာလဲတနာလို့ကိုရွှေ့ခိုင်းတာဘယ်လိုတနာတာလဲပြောပြတာမင်းကပြောတယ်လက်တစ်ဖက်ပြတ်တယ်အလုံးမလုံးနိုင်တော့ဘူးပြောတာတကယ်တော့မင်းကကိုယ့်ကိုယ်ယုံကြည်မှုမရှိတာအခုကြည့်လိုက်တယ်မင်းလက်တစ်ဖက်ပြတ်တယ်နော်ဒါပေမဲ့ခြေထောက်နှစ်ဖက်လုံးကြံသေးတယ်မကြံဘူးလားခြေထောက်တွေကြံသေးတယ်ကြံတဲ့လက်တစ်ဖက်လည်းပဲကြံသေးတယ်မြင်နိုင်တဲ့မျက်လုံးလည်းပဲရှိသေးတယ်ကြားနိုင်တဲ့နားလည်းပဲရှိသေးတယ်စဉ်းစားနိုင်တဲ့အုံနောက်လည်းပဲရှိသေးတယ်ကြံတဲ့အင်္ဂါတွေအများကြီးရှိသေးတာပဲကွာမင်းအလုံးလုံးနိုင်တယ်လုံးနိုင်ရင်တန်းတယ်ကိုယ့်ကိုယ်ကိုအလုံးမလုံးနိုင်တော့ဘူးလို့ကိုယ့်ကိုယ်ကိုယုံကြည်မှုကင်းမဲ့သွားတာအဲ့ဒါကြောင့်မင်းတောင်းစားဖြစ်တာဒီလိုတိုင်းနာဒီကောင်းနေရင်တောင်းစားဘဝကတက်ရမှာမဟုတ်ဘူးဒါကြောင့်သူ့အသိလေးရပါစေရဲ့ရေစေတော့ဆိုပြီးတော့ငါကအုပ်ပုံကြီးကိုရွှေ့ခိုင်းလိုက်တာလက်တွေ့မင်းကငါပညာပေးလိုက်တာအဲ့လိုပြောလိုက်တာဟာဟုတ်သားပဲပြီးတော့မင်းငါပြောမယ်မင်းတထင်းဖြစ်ခြင်းနဲ့ဆိုရင်တထင်းပြအောင်လို့စူးစမ်းလို့ရသေးတယ်ကိုယုံကြည်မှုသာအပြည့်ဝတာဘာမဆိုမင်းဖြစ်တယ်တထင်းကြီးအဲ့လိုပြောလိုက်တဲ့အခါကျတော့အဲ့ဒီကလေးကဟုတ်ပြီဒီနေ့ကစပြီးငါသူများပစ္စည်းကိုဘယ်တော့မှမတောင်းဘူးငါစူးစမ်းမယ်တထင်းပြအောင်လုပ်မယ်လို့စူးစမ်းပြီးတော့လုပ်လိုက်တာအဲ့ဒီကလေးတထင်းဖြစ်သွားတယ်ဦးဇင်းတို့တရားနာပြတဲ့ဒီကလေးသံတော်စားဖြစ်တာကကိုယုံကြည်လို့လားမယုံကြည်လို့လားယုံကြည်မှုတရားလို့မရှိလို့ဟုတ်လား
ကိုကိုတထေးဖြစ်အောင်လုံနိုင်တယ်ဆိုတာကကိုကိုယုံကြည်မှုရှိလို့လားမရှိလို့လားယုံကြည်မှုရှိတဲ့တရား